ရင်ဝမ်းအခရာဆွဲကားတော့ဒါ Aflin Production ကဒါပထမဆုံးရုပ်ရှင်ကားကြီးစပြီးတော့ရိုက်တာပေါ့နော်အဲဒီတော့အဲဆရာဦးအောင်ကလည်းဒါရိုက်တာမမီရှဲပေါ့နော်ဆရာဦးအောင်ကလည်းတော့ DOP နေနဲ့လုပ်တယ်ဒါမမီရှဲကတော့ဆရာရဲ့သမီးပေါ့နော်ဆရာသမီးမမီရှဲကဒါရိုက်တာအနေနဲ့ရိုက်ကူးတဲ့ကားလေးပါဒါကျွန်တော်ရဲ့နန်းစုဦးရဲ့နောက်ထပ်ကိုရီးယားမင်းသားတစ်လက်ပါတယ်မာဝန်ဦးဆိုတာအဲကျွန်တော်တို့ဒါတော့အချစ်ကားလေးပေါ့နော်အချစ်ကားပြောစရာကားလေးပါပဲပြိသက်တွေဖိတ်ဝင်စားမယ်လို့ထင်တယ်ဒါလေးလည်းအကောင်းဆုံးကြိုးစားပြီးရိုက်ထားပါတယ်ပြီးတော့ location တွေ fashion design တွေကတော့မတူဘူးပေါ့နော်မတူဘူးဆိုတာကျွန်တော်တို့ fashion design တွေကကျွန်တော်တို့ဟိုပါပေါ့အာနိုင်ငံခြားက style တွေလားစင်တဲ့ဥပစာတွေနဲ့အာ fashion design တွေစင်မိထားတယ်အဲ့ဒီဟာလေးတွေရိုက်ရတယ်ပြီးတော့ location တွေကလည်းကျွန်တော်တို့ဘူတာအောင်မှာလည်းရိုက်တယ်ဘန်ကောက်မှာရိုက်တယ်ကျွန်တော်တို့ရန်ကုန်မှာရိုက်တယ်ပြီးရင်ကိုရီးယားမှာလည်းရိုက်တယ်ပေါ့နော် location လေးနေရာပြောင်းပြီးရိုက်ထားတယ်အာဇက်ကတော့နည်းနည်းအချစ်ဇက်ပုံစံမျိုးလေးပေါ့နော်အချစ်ကားလေးပေါ့ဟုတ်ဟုတ်တယ်ဟိုကိုဘကဘာမှမလို့တိကျဆောင်မှုပဲအားဆိုင်ုံပဲအဲ့ဒီအတွက်လည်းပို့ပြီးတော့ဟောစူးစမ်းလုပိုင်ခွင့်ရတယ်လုပြနိုင်တယ်တိတ်ပြီးတော့အများကြီးမစဉ်းစားရမလို့ပေါ့နော်အဲတခါတလေကြတော့လေသူတို့ဆင်မေးတယ်ဆိုပေမဲ့လည်းကိုကဘသားကိုပြန်တော့ကြည့်ရကြည့်ရပေါ့နော်ဒါကိုနဲ့လိုက်ဖက်မလားကိုနဲ့မလိုက်ဖက်ဘူးလားနည်းနည်းတော့စဉ်းစားရတယ်အဲဒါပေမဲ့သူတို့ဆင်တာဆိုတော့ဘာမှပြောလို့မရဘူးပေါ့နော်ဝေးရတာပေါ့သို့တော့ဒီဘက်မှာကျွန်တော်တို့ရိုက်တဲ့အာကျွန်တော်တို့ဒီမှာ OCRO နဲ့ရိုက်တဲ့ကားတွေဆိုရင်တော်တော်များများအဓိကတော့ fashion mind ကိုကျွန်တော်တို့အရင်ဥသာမပေးဘူးဆိုပေမဲ့ character ဘိုင်းကိုအရင်ဥသာပေးတယ် character နဲ့လိုက်တဲ့ fashion ပဲဝယ်ရတော့ဘာလို့လဲကျွန်တော်အချစ်ကားမဟုတ်ဘူးအလှကားမဟုတ်ဘူးလုံးဝတဘာဝကားလို့ပြောလို့ရတယ်လူနေမဲ့ကားကတော့အာတခင်းတို့တခင်းငပိတို့စီရတော့ငပိတို့စီရတော့တင်ပြစ်မယ်ဆိုပြီးတော့အခုနည်းနည်းနောက်ရောက်သွားတယ်မတင်ပြစ်သေးဘူးလို့တော့ကြားပါတယ်အဲ့ဒါလည်းစိတ်မကောင်းပါဘူးပြီးတော့အခုနိုင်ငံကြီးသားပေါ့နော်နိုင်ငံကြီးသားတော့ဒါမင်းသားကိုနေတို့ဘာလို့လဲပါတယ်အများကြီးပဲမင်းသားဝင်အင်အားတော့အများကြီးပါတယ်အဲ့ကားလေးတော့အရင်တင်လာမယ်လို့ကြားတယ်ရှစ်လပိုင်းလောက်မှတင်မယ်အဲ့ကားလေးထွက်လာရင်လည်းအားပေးပါအောင်ကျွန်တော်လည်းတခဏတခဏတော့အကောင်းဆုံးကြိုးစားထားပါတယ်လို့ဟုတ်လို့ဖြစ်တယ်ဒါပုံမှန်ပရိုက်တာတော့ပုံမှန်ကျွန်တော်ထုံးကိုရှေ့ကျသူများဆိုပြီးတော့ကျွန်တော်အလှလေးလိုက်လုပ်တယ်ကုတူလေးလုပ်တယ်အဲ့ဒါလေးကပုံမှန်ပဲအားရင်အားရရက်ကိုကျွန်တော်ဟိုဖန်တွေကလည်းအကောင်းဆုံးစုထားတယ်သူကသူတို့အားမဲ့ရက်ကျွန်တော်အားမဲ့ရက်တိုက်တဲ့ရက်ဆိုရင်ကျွန်တော်တို့တလတစ်ကြိမ်တော့ပုံမှန်တလတစ်ကြိမ်အဲ့လိုလူလေးရာလုတ်ဖြစ်တယ်ဟုတ်အားပေးနေပြတဲ့လေကျေးဇူးတင်ပါတယ်လို့ကျွန်တော်ကိုလည်းဆက်ပြီးအားပေးပါအောင်လို့ကျွန်တော်လည်းအဲတကားနဲ့တကားမတူအောင် character လေးမျိုးမျိုး change နေတယ်အဲကိုယ့်ဘက်ကစူးစမ်းရရှိရရဲ့အကုန်စူးစမ်းနေပါတယ်ပရိသတ်တော့ပေါ့နော်ပရိသတ်ကြီးအားပေးပါအောင်လို့ဟုတ်